အားလုံးပဲမင်္ဂလာပါ Aspire Recreation နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ညီကိုတွေအတွက်ပွဲစဉ်တွေအများကြီးရှိတဲ့အချိန်ကမှအကောင်းဆုံးပွဲစဉ်၅ပွဲကိုကျွန်တော်ရွေးထုတ်ထားတာလေးရှိပါတယ်အဲ့ဒီပွဲစဉ်၅ပွဲလုံးရဲ့အနှစ်ချုပ်လေးကိုကျွန်တော်တိုက်ရိုက်ပြောပြပေးသွားမှာပဲဖြစ်ပါတယ်ပထမတစ်သင်းကတော့လေဘာကူဆင်နဲ့ဝူဘတ်ပွဲစဉ်ဖြစ်ပါတယ်လေဘာကူဆင်ကတော့ချန်ပီယံလိဝင်ခွင့်အတွက်စ조사နေတဲ့အသင်းဖြစ်ပြီးတော့ဝူဘတ်ကတော့တန်းမစင်းရအောင်ရုံးရမယ့်အသင်းဖြစ်ပါတယ်နှစ်သင်းလုံးကိုသွင်းရကောင်းကောင်းနဲ့သွင်းကိုများသွားနိုင်တဲ့ပွဲစဉ်ဖြစ်ပါတယ်သုံးလုံးအပေါ်မှာရှိပါလိမ့်မယ်ဒါကြောင့်ဒီပွဲစဉ်ကတော့ညီကိုတွေအနေနဲ့goal ပေါ်ဆော့ရမယ်ပွဲစဉ်ဖြစ်ပါတယ်နောက်တစ်သင်းကတော့ Man City နဲ့ Liverpool ဖြစ်ပါတယ် Liverpool ကတော့ Champions League ပွဲစဉ်ရှိနေတဲ့အကြောင်းအရန်ကစားသမားတွေနဲ့ထွက်လာနိုင်ခြင်းရှိပါတယ်ပေါက်ထားတဲ့ body ကြီးကတော့ Man City က165ပြားနိုင်ပေါက်ထားတယ်ဂိုးပေါင်းကြီးကတော့3-40မှာဒီပွဲစဉ်ဂိုးပြားသွားနိုင်ပါတယ်ဒါကြောင့် Man City Liverpool ပွဲစဉ်ကတော့ goal ပေါ်ဆော့ရမယ်ပွဲစဉ်ဖြစ်ပါတယ်နောက်တစ်သင်းကတော့ Chelsea နဲ့ Poppy ဖြစ်ပါတယ် Poppy ကဒီအဆင့်ကိုရောက်လာဖို့တော်တော်လေးကိုသွင်းကောင်းကောင်းနဲ့တက်လာတဲ့အသင်းဖြစ်ပါတယ်Chelsea ကလည်းဒီလိုအနေထားမှာပေါ့ပေးတဲ့အများကြီးတာနေတဲ့အသင်းဖြစ်တာကြောင့်ဒီပွဲစဉ်ကတော့ဂိုးပြတ်သွားနိုင်တဲ့ပွဲစဉ်ဖြစ်ပါတယ်ဒီပွဲစဉ်ကြတော့ဂိုးပေါင်းကိုမစင်စားတော့ဘဲနဲ့ Chelsea ဘော်တွေကိုရွေးချယ်ရမှာဖြစ်ပါတယ်နောက်တစ်သင်းကတော့ Sassuolo နဲ့ Cagliari ပွဲစဉ်ဖြစ်ပါတယ် Sassuolo ကအင်ရှင်ပေါက်ထားတဲ့ဘော်ဒီကြီးကတော့တစ်လုံး65ပြားနိုင်ဖြစ်ပါတယ်ဂိုးပေါင်းအောက်ကိုမစင်စားရဲလို့ဒီပွဲစဉ်ကတော့အင်ရှင်ဖြစ်တဲ့ Sassuolo ကို65ပြားနိုင်တဲ့အတူဘော်ဒီရွေးချယ်ရမှာဖြစ်ပါတယ်နောက်တစ်သင်းကတော့ Betis နဲ့ Espanyol ပွဲစဉ်ဖြစ်ပါတယ် Betis ကအင်ကွင်းခံစစ်တော်တော်လေးကောင်းတယ် Espanyol ကလည်းအဝေးကွင်းဖြစ်ဖြစ်အိမ်ကွင်းဖြစ်ဖြစ်နောက်တန်းလေးကအနည်းငယ်စီနေတဲ့အနေအထားမှာဒီပွဲစဉ်ကတော့ဂိုးအောက်သွားနိုင်တယ်ဘော်ဒီကိုလုံးဝမစင်စားတော့ဘဲနဲ့ဒီပွဲစဉ်ကတော့ဂိုးအောက်ဆော့ရမယ့်ပွဲစဉ်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ညမှာကျွန်တော်ပြောပြပေးသွားတဲ့ပွဲစဉ်ကတော့၅ပွဲဖြစ်ပါတယ်လေဘာကူဆင်ဝူဘတ်ဂိုးပေါ် Man City Liverpool ဂိုးပေါ် Chelsea ပေါ့ဘေး Chelsea Sassuolo Cagliari ပွဲစဉ်မှာ Sassuolo ဘော်ဒီ Betis Espanyolပွဲစဉ်မှာဂိုးအောက်ဆော့ရမှာဖြစ်ပါတယ်ပွဲစဉ်၅ပွဲလုံးကိုညီကိုတွေအနေနဲ့၅သင်းပေါင်းထိုးစရာမလိုပါဘူးအကြိုက်တွေရပွဲစဉ်လေးကိုရွေးဆော့ပါအမြတ်ရဖို့လိုပါတယ်ဘောလုံးပွဲထိုးရင်ဖြည်းဖြည်းချင်းအမြတ်ယူပါတစ်ခါတလေအရှုံးပေးပါနှစ်ခါနဲ့လေပြန်ယူပါဆိုတဲ့ပုံစံမျိုးနဲ့ဆော့ပါဒါကြောင့်ဒီနေ့ညမှာဘောလုံးပွဲဆော့မယ်ညီကိုတွေအားလုံးဘောလုံးပွဲနိုင်ကြပါစေကျေးဇူးများကြီးတင်ပါတယ်ခင်ဗျာ